အားလုံးမင်္ဂလာပါရောက်ချင်းစီတိုင်းကိုကျွန်တော်အွန်လိုင်းကမ်ပတ်စ်ကနေပြီးတော့ပြန်လဲကြိုးဆိုပါတယ်ခင်ဗျာအားလုံးဒီကြားထဲမှာနေကောင်းကြမယ်လို့ကျွန်တော်ယုံကြည်ရဲအကျွန်တော်တို့ ဖွင့်ပြပါတော့ဒါကြောင့်မလို့ကျွန်တော်ရန်စိတ်လို့ရှာတယ်ဒီနေ့မှလည်းကျွန်တော်ယုံကြည်ဒီနေ့နှုတ်ဘတ်တော်အဖြစ်ဝိညာဉ်တော်ဖျားကျွန်တော်ရဲ့အသက်တာမှာထူးခြားသောယုံကြည်ခြင်းနဲ့မျှော်လင့်ခြင်းကိုအတိတ်ပဲရတယ်ဆိုတော့နှုတ်ဘတ်တော်ခေါင်းဆောင်ကထူးခြားသောယုံကြည်ခြင်းနဲ့မျှော်လင့်ခြင်းဖြစ်တယ်နှုတ်ဘတ်တော်ထဲမှာယုံကြည်ခြင်းမျှော်လင့်ခြင်းလို့ပြောလာတဲ့အခါမှာကျွန်တော်
C, plan D, E, F, G, H, I, J, K, so whatever it was. So, generally, the meow meow sort of agency, she jar. So, Dilu meow agency, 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 young people. So, agency, she jar, a comma. General D agency, agency, a mimi at the mapola, a comma. General, general, ha, the cool, gong gong, or the diyami, arabales, or piashin tama, second and then. Ah, D agency, the polar, a comma, second and then. Ah, D agency, the gong on the polar, a comma, ha, mitazu boa, the cool, satin boy, and the agency, the polar, a comma, D yajum.ဒီရောက်ဖျားရှင်ထံမှာအာဆက်ကက်ဆက်ကက်အနန်နဲ့အစရှိသဖြင့်ပေါ့နော်ကျွန်တော်တို့ဒီအာကျွန်တော်တို့ဒီမှာမိမိအဂျင်စီရှိကြတယ်မိမိလှုပ်ဆောင်ခြင်းတဲ့အရာတွေရှိကြတယ်အဒီအရာတွေကိုဖျားရှင်ထံမှာအနန်နဲ့ဆူတောင်းတယ်အဲဒီခါလေးကြောက်ရှင်ကျွန်တော်ရဲ့အဂျင်စီကမိမိတစုံတစ်ယောက်တည်းအတွက်မဟုတ်ဘဲနဲ့ဟာလာကျွန်တော်ရဲ့အာပတ်ဝန်းကျင်မှာရှိနေမိသားစုလားရက်ကော့ထဲမှာရှိနေတဲ့လူလားတငယ်ချင်းလားအသင်းတော်လားအစရှိတဲ့အတိုင်းဝိုင်းကိုလည်းကောင်းကြီးမင်္ဂလာတာရွေးဖြစ်ဖို့ရန်အတွက်ထူးခြားတဲ့အဂျင်စီရှိပြန်အောင်ဆိုတော့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဥမာတစ်ခုအနေနဲ့တကားပေါက်တစ်ခုနဲ့တူတယ်တကားပေါက်တစ်ခုကိုအဂျင်စီရှိရဲ့သင်ဒါမှမဟုတ်ကျွန်တော်တစုံတယောက်တော့သူကတကားပေါက်တစ်ခုကိုပြင်ဆင်လိုက်အောင်ဟောဒီတကားပေါက်ထဲကိုဝင်လာတဲ့အခါမှာဟောဒီတကားပေါက်ထဲကိုခရစ်တော်ရဲ့အဂျင်စီဖျားရှင်ကရောက်လာတဲ့အခါမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့မိသားစုတငယ်ချင်းအတိုင်းဝိုင်းအဆရှိတဲ့သူတွေဟာကောင်းချီးမင်္ဂလာဖြစ်မယ်ဆိုတော့ယုံကြည်ချက်မျိုးနဲ့ခံယူချက်မျိုးနဲ့စိတ်ကူးစိတ်တမ်းမျိုးနဲ့ကျွန်တော်တို့ကဖျားရှင်ရှေ့မှောက်မှာလဲဟောဒီလိုမျိုးအခွင့်အရေးဆိုတဲ့တကားပေါက်တွေကျွန်တော်တို့ဆက်ကအနန်လေးရှိကြတယ်ဆိုတော့ဖះရှင်ကဒီအခြေအနေတခုကိုရောက်လာတဲ့အခါမှာကိုယ့်ရဲ့အသက်တာမှာကိုယ့်ရဲ့အသက်တာသာမကလူရောက်ချင်းစီရင်အသက်တာမှာပေါ့နော်အသင်းတော်ထဲမှာ group ထဲမှာကိုယ့်ရဲ့ leadership team ထဲမှာကိုယ့်ရဲ့အခြေအနေမှာဆိုတော့ဒီလိုမျိုးဖြစ်လာကြမယ်လူတွေကောင်းကြီးမင်္ဂလာဖြစ်လာကောင်းကြီးမင်္ဂလာခံစားမယ်မြောက်များတော့လူတွေကပို့ပြီးတော့နောက်ထပ် level တခုရောက်ရှိကြမယ်ဒီလိုထူးခြားတဲ့အစီအစဉ်တွေနဲ့ထူးခြားတဲ့တကားပေါက်ကိုလည်းကိုကဖះရှင်ထံမှာ second end မျိုးတွေအချိန်တိုင်းမျိုးတွေရှိတယ်ဆိုတော့ဖះရှင်ကဒီထူးခြားတဲ့ agency ကို तू ကတွေးတဲ့အခါမှာလဲကျွန်တော်တို့ကိုတန်ဖိုးထားတယ်ကျွန်တော်စီကရောက်လာတဲ့ agency ကို तू တန်ဖိုးထားတယ် तू ကဒီအရာကိုဒီအရာကို तू ဘယ်လိုပြောမလဲतू အမျက်တနိုးဖြစ်တယ်အမျက်တနိုးဖြစ်တယ်ဒီအရာနဲ့ပတ်သက်ပြီးတော့လဲ तू ဆွေးနွေးခြင်းနဲ့ဒီအရာနဲ့ပတ်သက်ပြီးတော့လဲ तू တကယ်ထူးခြားတဲ့အရာတွေ तू မြင်တွေ့ခြင်းတယ်ဆိုတော့ဒါနဲ့နှုတ်ကပတ်တော်ပေါ့နော်ရှင်ရောခရစ်ခန်းကြီး7တဲ့မှာဒီအကြောင်းအရာလေးရှိတယ်ခုနကျွန်တော်တို့မာရီမာတာ and လာဇရုပေါ့နော်ဆိုတော့သူတို့ရဲ့၃ယောက်အကြောင်းလေးရှိတာဖြစ်တယ်ရှင်ရောခရစ်ခန်းကြီး7ပေါ့နော်7အငယ်1ကနေပြီးတော့44အငယ်1ကနေပြီးတော့44ပေါ့နော်ဆိုတော့46အထိပေါ့နော်46အထိကဒါသူတို့ရဲ့အကြောင်းအရာလေးဖြစ်တယ်ဆိုတော့ကျွန်တော်ပထမဆုံးကျမ်းပိုက်တစ်ပိုက်ကိုကျွန်တော်ပထမဆုံးဖတ်ပြခြင်းနဲ့အဲ့ဒါကြတော့အခန်းကြီး3ကနေကျွန်တော် sorry အခန်းငယ်3ကနေစတယ်အခန်းကြီး7အငယ်3 Shion Creek အခန်းကြီး7အငယ်3ကနေပြီးတော့ဆိုတော့အဲ့အကြောင်းအရာလေးကျွန်တော်အရင်ဆုံးကျွန်တော်ဖတ်ပြခြင်းနဲ့ညီအမတို့ဒီအထံတော်တို့ဆေလွတ်၍သခင်ကိုတော်ချစ်တော်မူသောသူသည်နာလျက်နေပါသည်ဟုယောက်ကြား၏ထိုစကားကိုယေရှုသည်ကြားတော်မူလျှင်
ထိုအနာသည်သေနာမဟုတ်ဘုရားသခင်၏ဘုန်းတော်ကိုထင်ရှားစေသောအနာဖြစ်၏ထိုအနာကြောင့်ဘုရားသခင်၏သားတော်သည်ဘုန်းတော်ထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏ယေရှုသည်မာသကို၎င်းသူ၏ညီမနှင့်လာဇရုကို၎င်းချစ်တော်မူ၏လာဇရုနာသည်ကိုကြားတော်မူလျင်ကြွတော်မူပဲထိုအရ၌ထိုအရ၌နေရနေတော်မူ၏ဆိုတော့နှုတ်ဘတ်တော်ကျမ်းစာသူရောက်ခြင်းနဲ့ဘုရားရှင်ကောင်းချီးပေးပါစေ Yeah ဆိုတော့ကျွန်တော်ခဏလေးဆုတောင်းအချိန်နဲ့ကျွန်တော်ခဏလေးစက္ကန့်နဲ့ကိုယ်ပြည့်စုံသောချိန်တိုင်းတော့ယေရှုတည်းရဲ့ဒီချိန်တိုင်းအဖြစ်တန်ရှင်းသောမှုတွေများလှုပ်ရှားပါကိုရင်ထူးခြားသောဖွင့်ပြခြင်းကိုရှင်ဖွင့်ပြပါယနေ့သားသမီးတွေတတ်တာမှာရှိတော်မူသောယနေ့ယုံကြည်ခြင်းမျှော်လင့်ချစ်ခြင်းမိတာဒီရာသုံးခုကိုရှင်ဆက်ပြီးတော့ကိုရှင်တည်ဆောက်တော်မှာထူးခြား revelation နဲ့တော့ holy notebook တော်အဖြစ်အသက်တာမှာကောင်းချီးမိမှာဖြစ်စေတော်မူပါလုံးလုံးကိုရှင်လက်တော်သူစက္ကန့်နဲ့သားသမီးတို့ကိုရှင်ကြိုးစိုးရဲသားသမီးတို့ကိုရှင်ကိုခေါ်ဖိတ်တယ်ဝိညာဉ်တော်ဖျားရှင်ဆင်ကြွလဲသားသမီးတို့တူထီတော်မူပါနေကြည့်ရှုနေတော့သူရောက်ချင်းဆိုင်ကိုရှင်လမ်းပြပို့ဆောင်အလုံးစုံစက္ကန့်နဲ့ဆူတောင်းတဲ့အခါမှာနှုတ်ဘတ်တော်ဒီချိန်နိုင်အတွက်စက္ကန့်နဲ့ဆူတောင်းတဲ့အခါမှာတပည့်တော်သားသခင်ရှိခရစ်တော်ကြီးမျက်တော်နာမှာစက္ကန့်နဲ့ကြပါပြီအာမင် yes အာမင်လာဇရုဟာမကြမ်းမောအဖြစ်နဲ့တနည်းအားဖြင့်ယောဂါဟာကျွမ်းနေပြီတော့ဗောနော်ယောဂါကျွမ်းနေပြီဗောနော်ဆိုတော့ဒီကျွမ်းနေတဲ့အခြေအနေကြောင့်တေနာဖြစ်နေတယ်တေနာဖြစ်တဲ့အတွက်ကြောင့်မလို့သူဟာတနည်းအားဖြင့်သူဟာမျိုးလိချင်မရှိတော့သူကဆုံးတော့မယ်ဆိုတော့ဒီအကြောင်းအရာကိုယေရှုခရစ်တော်စီကိုရောက်လာပြီးတော့ပြောပြယေရှုခရစ်တော်စီကိုရောက်လာပြီးတော့ပြောပြတဲ့အခါမှာခရစ်တော်ရဲ့တုံ့ပြန်မှုကထူးခြားလွန်းတယ်ဒီယောဂါဟာသေနာမဟုတ်ဘူးဒီယောဂါကြောင့်ဘုရားရှင်ရဲ့ပုံတော်ထင်ရှားလိမ့်မယ်ဒီယောဂါကြောင့်မြောက်များစွာသောသူတွေကဘုရားရှင်ရဲ့ကောင်းမြတ်ခြင်းနဲ့ချစ်ချင်းမေတ္တာနဲ့ဘုရားရှင်ရဲ့ထူးခြားသောတကူတော်အနာငြိမ်းခြင်းဆိုတဲ့လက္ခဏာဘုရားရှင်ရဲ့အစရှိရဲ့ပြည့်စုံခြင်းဆိုတဲ့အရာကိုအမြင်တွေ့ကြမယ်အမြင်တွေ့ကြလိမ့်မယ်လို့ယေရှုခရစ်တော်ကဆိုလိုနေခြင်းဖြစ်တယ်။ယေရှုခရစ်တော်ကလာဇရုနာမကျမ်းဖြစ်နေရာကိုအတိလျက်ပင်လင်းလာဇရုစီကိုမသွားဘူး။မာရိယမာသာဟာလာဖို့ရန်အတွက်ပြောဆောင်ကြလဲလာဇရုစီကိုမသွားဘူး။ဆိုတော့အဲ့ဒီမြို့မှာပဲနေရက်နေပြီးတော့တခြားမြို့တစ်မြို့ကိုထွက်သွားတယ်။ချစ်တော်ညီကောင်မကျွန်တော်ပြောပြချင်ကျွန်တော်ရဲ့အသက်တာမှာတစ်ခါတည်းကြားလို့ရှိရင်မိမိရဲ့အကြံအစီမိမိရဲ့စိတ်ကူးစံတာမိမိရဲ့plan ကြီးပေါ့နော်ဆိုတော့မိမိရဲ့ plan ကြီးတစ်ခုလုံးဖျားရှင်ရှေ့မောက်တစ်ခုဖျားရှင်ရှေ့မောက်ကိုကျွန်တော်တို့ကချပြပြီးတော့ဒီ plan ကြီးရှိရပြီတော့ဒီ plan ကြီးနဲ့ပတ်သက်ပြီးတော့ creation အလုပ်လုပ်ပါလို့ပြောတဲ့အခါမှာဖျားရှင်ကကျွန်တော်တို့ကိုကျွန်တော်တို့ကိုငြင်းဆန်လိုက်တာတော့မဟုတ်ဘူးဖျားရှင်ကကျွန်တော်တို့ကိုလစ်လျူရှုလိုက်တာတော့လည်းမဟုတ်ဘူးဒီဖျားရှင်ကအချိန်အခါအရာကာလာတစ်ခုရကျွန်တော်တို့ရေ plan ထဲမှာလာပြီးတော့အလုံးမလုပ်ဘူးဆိုတော့အထူးသဖြင့်ကျွန်တော်ပြောပြချင်တယ်ဆိုတော့ဒီနေရာမှာယေရှုခရစ်တော်ရဲ့တုံ့ပြန်မှုကိုအထူးသဖြင့်ကျွန်တော်တို့ထူးခြားစွာမြင်တွေ့ရတယ်ခရစ်တော်ဟာသူတို့နှစ်ယောက်လာပြီးတော့ပြောပြတယ်ခရစ်တော်ဟာဟိုဘယ်လိုပြောမလဲ negative sense နဲ့မတုံ့ပြန်ခရစ်တော်ဟာသူတို့နှစ်ယောက်ကိုအခုနောက်ကျွန်တော်တို့ပြောသလိုမျိုးဟိုလစ်လူရှူလာလိုက်တာမဟုတ်ခရစ်တော်ကဘာပြောလဲဆိုတော့ဒီအခြေအနေအားဖြင့်ဖျားခင်ရဘုံတော့ထင်ရှားလေဒီအခြေအနေအပြင်လူတွေဟာတိဆောက်เสียအကြောင်းဖြစ်လိမ့်မယ်ယနေ့ကျွန်တော်တို့ရဲ့အသက်တာမှာလည်းကျွန်တော်တို့ရဲ့အကြံစီကျွန်တော်တို့ရဲ့အတွေးခေါ်ကျွန်တော်တို့ရဲ့အသွေးသားနဲ့ရောရှက်ထားတဲ့အရာတွေဒီခါလေးကြောက်လို့ရှိရင်ကိုယ့်ရဲ့အကြံစီအကောင့်ထဲမှာပေါ်လာဘူးကြာလာပြီဒီခါလေးကြောက်လို့ရှိရင်ကိုယ့်ရဲ့ plan ကြီးကနှစ်နှစ်ကြာတယ်သုံးနှစ်ကြာတယ်လေးနှစ်ကြာတယ်အလုံးမဖြစ်တော့ဒီလိုမျိုးဖြစ်နေတဲ့အခါမှာဖျားရှင်ကလစ်လူရှုလိုက်ပြီလားလို့ကျွန်တော်တို့မေးခွန်းနေထွက်လာဟာနင်းထိုင်နေပဲကိုတင်ငယ်စိတ်တွေဝင်လာတယ်တကနေထိုင်နေပဲလူတွေနဲ့တောင်စကားမပြောချင်တော့နေထိုင်နေပဲဟိုဘယ်လိုပြောလဲလူနဲ့မတွေ့ချင်တော့ကိုဘောတယောက်ထဲနေလိုက်ရင်ပဲကောင်းနေလိုက်တာပဲကောင်းတယ်အထီးကျန်နေပို့ပြီးတော့ဟို loneliness ပို့ပြီးတော့ဖြစ်လာတယ်ဒီလိုမျိုးခံစားချက်တွေဖြစ်ပေါ်စေစိတ်ဝိညာဉ်ကကျွန်တော်တို့ရဲ့အတွင်းထဲကိုရောက်လာပြီးကျွန်တော်တို့ရဲ့အထဲမှာနေရဝင်ပြီးတော့လှုပ်ရှားရဲဆိုတာကိုအထူးသဖြင့်ကျွန်တော်တို့ဟိုကျွန်တော်တို့ခံစားမှုကြမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တဲ့အရာတစ်ခုကဖျားရှင်ကကျွန်တော်တို့တောင်းသောစုကျွန်တော်တို့ရဲ့အကြံစီကျွန်တော်တို့ရဲ့လှုပ်ဆောင်နေသောအရာကိုဖះရှာမြင်တွေ့ရတဲ့အခါမှာဒီအရာကိုသူကနေပြီးတော့လစ်လူမရှိဘူးဆိုတာကိုကျွန်တော်ပြောပြခြင်းနဲ့ဒီအရာကိုတုတ်ပြန်တဲ့အခါမှာလည်းဖះရှင်ဟာဒီအခြေအနေအပြင်ဘုန်းတော်ထင်ရှားမှာဖြစ်တယ်ယနေ့မိသားစုကိုပြန်ပြီးတော့ reunite ဖြစ်ဖို့ရန်အတွက်မိသားစုကိုပြန်ပြီးတော့union ဖြစ်ဖို့ရန်အတွက်တငယ်ချင်းအပေါင်းအသင်းတွေကိုပြန်ပြီးတော့ reunion ဖြစ်ဖို့ရန်အတွက်မိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့အလုပ်ငန်းခွင်တချေးနဲ့employee ဂျားထဲမှာ employee ဒီ employee နဲ့ manager ဂျားထဲမှာအစရှိတဲ့ဂျားတွေထဲမှာ union ဖြစ်ပေါ်ရန်အတွက်ဟာလာ
ကျန်စီတဲ့ဆူတောင်းတဲ့ဆက်ကတ်တဲ့အနန်နဲ့အစရှိတဲ့လှုပ်ဆောင်မှုတွေလုပ်နေတော်ညာလေဖျားရှင်ထူကြတော့လှုပ်ဆောင်မှုကျွန်တော်တို့မမြင်တွေ့ရတဲ့အခါမှာကျွန်တော်ညီကောင်မမှာစိတ်ဓာတ်မကြပါဘူးကျွန်တော်ပြောပြချင်တယ်ဖျားရှင်ဟာထူကြတော့အကျန်စီဖျားရှင်ဟာထူကြတော့ပြည့်စုံခြင်းဆိုတဲ့အရာနဲ့တကယ်လှပလုံးတဲ့အရာကျွန်တော်ရဲ့အသက်တာထဲမှာဆက်လက်ပြီးတော့စီးဆင်းစေမှုမှာဖြစ်
ဖြစ်တယ် miracle ဆိုရင်နမိတ်လက္ခဏာလို့ပြောလာတဲ့အခါမှာဒီအရာဘယ်အစားလို့ဆို relationship နဲ့ relationship တခုအနေနဲ့ sorry mary martha lazarus ဒီလူ၃ယောက်ဟာခရစ်တော်နဲ့တကယ်ကိုယဉ်ဤကျွမ်းဝင်သော relationship တခုရှိရဒီလိုပဲဒီလိုပဲတပည့်တော်နဲ့လည်းတကယ်ကိုယဉ်ဤကျွမ်းဝင်သော relationship တခုရှိရ so ဘုရားရှင်ရဲ့ miracle ဟာယနေ့ထူးခြားသော relationship တကယ်ကိုထူးခြားသော relationship ကနေလည်းဆက်လက်ပြီးတော့ဖြစ်ပေါ်မှာဖြစ်ပေါ်မှာဖြစ်ပေါ်မှာဖြစ်တယ်ဒါနဲ့လာဇုတေွားရယ်ပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုလာဇုတေွားရယ်လာဇုတေွားရယ်အခါမှာလာဇုကိုတင်းရိုင်းတင်းရိုင်းဆိုရဲအရက်ထဲကိုပို့လိုက်ရယနေ့ဒီလိုမျိုးတင်းရိုင်းဆိုရဲအရက်ထဲကိုပို့လိုက်ရတဲ့အခါမှာဖခင်နှုတ်ကပတော်ကကျွန်တော်တို့ဘာဆက်ပြီးတော့ပြောပြခြင်းလဲဆိုတော့ယနေ့ကျွန်တော်တို့ကဖခင်ရှင်ထန်စီကနေပြီးတော့အကြံစီကိုတောင်းခံတဲ့အခါမှာဖခင်ရှင်ကျွန်တော်ရဲ့အသက်တာမှာအလုပ်လုပ်ပါကျွန်တော်ရဲ့ plans ပေါ်မှာအလုပ်လုပ်ပါကျွန်တော်ရဲ့အခြေအနေပေါ်မှာအလုပ်လုပ်ပါလို့ကျွန်တော်တို့ဆုတောင်းတဲ့အခါမှာဖခင်ရှင်ကတကယ်ကိုပဲအလုပ်လုပ်မှာဖြစ်တယ်ဒီနေ့ဖျားရှင်ကရောက်လာပြီးတော့တကယ်ကိုအလုပ်လုပ်တဲ့အခါကြလို့ရှင်လေဒီနေ့သူ့ရဲ့ agency ကတကယ်ကိုထူးခြားလွန်းတယ်တကယ်ကိုကြီးမားလွန်းတယ်ဒီနေ့ဒါလေးကိုတခုလည်းကျွန်တော်အထူးသဖြင့် highlight လုပ်ပြီးတော့ကျွန်တော်ပြောပြချင်တယ်ဒီနေ့ထူးခြားလွန်းတဲ့ agency ဒီနေ့တကယ်ကိုပြောင်မြောက်လွန်းတဲ့ agency ကမိမိရဲ့အသက်တာမှာအသင်ရဲ့အသက်တာမှာဒီနေ့ကျွန်တော်တို့ season ထားတဲ့ plan ပေါ်မှာအလုပ်စားလုပ်တော့မယ့်အခါမှာဒီနေ့ကျွန်တော်တို့အနေနဲ့မလုပ်ဖို့လိုလဲဆိုတော့မိမိရဲ့ plans မိမိရဲ့သူသားဒီဖွဲ့စည်းထားတဲ့ plan အဲ့ဒီအရာကိုလက်လွတ်လိုက်ဖို့လိုတယ်လာလို့လိုက်ဖို့လိုတယ်မာရီနဲ့မာရီနဲ့မာသာဟာသူရဲ့မောင်လာဇရုကိုအဲ့ပြောမှဆိုအရင်ချစ်တယ်ဒီလိုပဲခရစ်တော်ဟာဟောဒီမာရီမာသာလာဇရုတွေ့ရတဲ့အခါမှာခရစ်တော်ရဲ့ခရစ်တော်ထာမှာကျွန်တော်တို့ဘာကိုအထူးသဖြင့်မြင်တွေ့ရလဲဆိုတော့ခရစ်တော်ရဲ့ချစ်ချင်းမြတ်တော်ကိုကျွန်တော်အထူးသဖြင့်မြင်တွေ့ရဆိုတော့ကျွန်တော်စိုးစိုးကပြောသွားသလိုမျိုးတကယ်ထူးခြားတဲ့ relationship တခုထူးခြားတဲ့ friendship တခုထူးခြားတဲ့ partnership တခုထူးခြားတဲ့ဆက်ဆံရေးတခုရရှိအောင်လို့ဆိုတော့မောင်တော်ဒီမောင်တော်မ၃ယောက်ကြီးရတဲ့အခါမှာခရစ်တော်အယောင်စိတ်မကောင်းဖြစ်တယ်မာရီနဲ့မာသာဟာလာဇရုနဲ့ပတ်သက်ပြီးတော့အယောင်ကိုဖြစ်ချင်တယ်သူတို့ယုံကြည်တဲ့အရာသူတို့မျှော်လင့်တဲ့အရာကလည်းဘာလဲဆိုတော့ဖျားသခင်ဟာဒီအချိန်နေမောင်ဒီလာဇရုခံလာဇရုခံစားနေရတဲ့အချိန်နေနဲ့ပတ်သက်ပြီးတော့ဖျားရှာလွတ်မြောက်ခြင်းပေးနိုင်မယ်ဆိုတဲ့အရာကိုလည်းသူတို့ကယုံကြည်ရတဲ့သူဖြစ်တယ်။နောက်ဆုံးမာရီနဲ့မာသာဟာသူတို့အရင်ဖြစ်ချင်ပါတယ်ဆိုတဲ့အဂျင်စီဖြစ်ချင်ပါတယ်ဆိုတဲ့စိတ်ကူးစိတ်တောင်းဘယ်တွေကိုထည့်ပလိုက်ရလဲဆိုတော့ဂူတွေကိုထည့်ပလိုက်ရတယ်။ချစ်တော်ကြီးကကျွန်တော်ပြောပြချင်တယ်ရန်ဖန်ရန်ခါကျွန်တော်တို့ကြီးကျွန်တော်တို့ရဲ့ဘဝမှာလည်းကျွန်တော်တို့အရင်ဖြစ်ချင်ပါတယ်ဆိုတဲ့အရာဘုရားရှင်ကလုံးဝဆွလုခိုင်းတာဖြစ်တယ်။ယနေ့ကျွန်တော်တို့ရဲ့အသက်တာမှာဘုရားရှင်ကဘာကိုဆက်လက်ပြီးတော့စစ်ဆေးလဲဆိုတော့ယုံကြည်ခြင်းကိုဆက်လက်ပြီးတော့စစ်ဆေးတာဖြစ်တယ်။ကျွန်တော်တို့ရဲ့အသက်တာမှာရှိတဲ့မျောလင့်ခြင်းကိုဆက်လက်ပြီးတော့စစ်ဆေးတာဖြစ်တယ်။ယနေ့အဲ့ဒီစစ်ဆေးမှုဆိုတဲ့အချိန်ကာလပြီးသွားတဲ့အခါမှာကျွန်တော်ပြောပြချင်ရှစ်သုံးကြီးကကျွန်တော်တို့ဟာနောက်ထပ် level တစ်ခုဆက်ပြီးတော့ရောက်ရှိတာဖြစ်တယ်။ယနေ့ကျွန်တော်တို့ရဲ့အကျဉ်းစီကျွန်တော်တို့ရဲ့ဖြစ်ချင်တဲ့အရာအဲ့ဒီအရာကိုဘယ်ထဲမှထည့်လိုက်ရလဲဆိုတော့ဂူထဲမှထည့်လိုက်ရတယ်ဂူထဲကိုရောက်သွားတဲ့အခါမှာအဲ့ဒီအကျဉ်းစီကလုံးဝပျက်စီးသွားမှာဖြစ်တယ်တနည်းအားဖြင့်ဂူထဲကိုနော်လူရဲ့ခန္ဓာကိုယ်ကြီးကိုဂူသွင်းနေဆိုပါဆိုကြရအဲ့ဂူထဲမှာအနံဆိုးတွေထွက်လာမယ်ပြီးကြလို့ရှိရင်ကျွန်တော်တို့အကောင်တွေတက်လာမယ်အားလုံးကပျက်စီးသွားမယ်ခန္ဓာကိုယ်ထဲမှာရှိတဲ့အရာတွေအားလုံးရေပြားတွေကအစရှိတဲ့အရာတွေအားလုံးကပျက်စီးသွားမယ်နောက်ကတော့ကျွန်တော်တို့ကိုဘာဖွင့်ပြနေလဲဆိုတော့ကျွန်တော်တို့ရဲ့အကျံစီကိုနောက်ဆုံးဂူထဲမှာထားလိုက်ရတဲ့အခြေအနေတိဖျားရှင်အောင်စောင့်နေတာဖြစ်တယ်ဂူထဲကိုရောက်သွားတဲ့အခါမှာအကျံစီတစ်ခုကဒီအခြေအနေကိုရောက်သွားတဲ့အခါမှာကျွန်တော်တို့ကလုံးဝမျောလင်းချက်လည်းမရှိတော့သလိုဒီယာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဆက်လက်ပြီးတော့စူးစမ်းလို့လည်းမရတော့ဒီယာနဲ့ပတ်သက်ပြီးတော့ဆက်လက်ပဲဘာစုဘာမှလုပ်လို့မရတော့ဒီယာပြောရမယ်ဆိုရင်ကျွန်တော်ရဲ့ဒီယာပြောရမယ်ဆိုရင်ပျက်စီးသွားမှာဖြစ်တယ်အကျံစီကပျက်စီးသွားမှာဖြစ်တယ်အကျံစီကပြောရမယ်ဆိုရင်ပြန်လည်ပြီးတော့အသက်ရှင်နိုင်စရာအကြောင်းမရှိတော့ဖခင်ရှင်ကကျွန်တော်တို့ရဲ့အသက်တာထဲမှာရှိတဲ့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းကိုဆက်လက်ပြီးတော့စောင့်ဆိုင်တာဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာရှိတဲ့ယုံကြည်ခြင်းကိုဖခင်ရဲ့စိတ်ဆန္ဒကျွန်တော်ပြောပြခြင်းနဲ့အယောင်လှပလို့နဲ့ဆက်လက်ပြီးတော့ကြီးထွားစေခြင်းနဲ့မျှော်လင့်ခြင်းကိုဆက်လက်ပြီးတော့ကြီးထွားစေခြင်းနဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဟာမိမိရဲ့အကျဉ်းစီမိမိရဲ့ဖြစ်ချင်သောအရာဒီနေ့မိမိရဲ့တကယ်ကိုအသွင်ပန်လှပတဲ့အရာဘယ်လောက်ထိပဲကောင်းနေပါစေအဲ့ဒီအခြေအနေတစ်ခုကိုကျွန်တော်တို့နောက်ဆုံးလက်လွတ်ဆုံးရှုံးသွားရပြီလို့ခံစားရတော့ညာလေဒ
DEI ทุกคนลงมามาผิดล่ะတော့ DEI ก็บ่รู้มาอกอนเทพบ่มาหมดดีเฉินนี้ก็บ่รู้มาลุ้งส่งรู้ยามาบ่ถูกง่ายมิตาสุก็တော့บ่รู้มางาหมุนเล่นจริงไม่ใช่หรอกงาบ่รู้ลุ้งโหยามาบ่ถูกง่ายเหล่างานกุ่ยเล่มมาชื่อเนาะตะเท้เนี่ยงาเยงาเยจ้าเเม่มาดามาหมดตะเท้เนี่ยอลุตมะรีเยจ้าเเม่มาดาวหมดงาเนี่ยอลุตมะรีเยจ้าเเม่มาฮะดาอี้โหบ่รู้มาเปลี่ยนสินรู้ยาတော့มาบ่ถูกปุโลหมุนเล่นจริงกုံซงมาบีဖြစ်တော်ညာလဲကျွန်တော်ပြောပြရှင်တယ်ဖះရှင်နိုင်မျောလင့်ပါစောင့်ဆိုင်ပါဖះရှင်နိုင်ဆက်လက်ပြီးတော့ယုံကြည်ပါလေးရမြောက်နေ့ရောက်တဲ့အခါမှာခရစ်တော်ဟာဒီမာရီနာမာသာလာဇရုရှိတဲ့မြို့ကိုပြန်ပြီးတော့ရောက်ရှိလာတယ်ကျွန်တော်တို့နှုတ်ကပတ်တော်ကဗာဆက်လက်ပြီးတော့ဖွင့်ပြမယ်ဆိုတော့ကျွန်တော်အငငယ်လေးဖတ်ပြချင်တယ်အငငယ်29ကနေပြီးတော့31တင်မှာရှိတာဖြစ်တယ်အငငယ်29မှာဆိုရင်မာရီဒီထိုစကားကိုကြားရင်အလင်တစောထ၍အထံတော်သို့သွားလေ၏ထိုအခါယေရှုသည်ရွာထဲသို့မဝင်သေးမာသာခီးဥโจပြုတ်သောအရက်၌ရှိတော်မူသည်ထိုကြောင့်နစ်သိမ့်စေသောဇကားကိုပြောလျက်မာရီနှင့်အတူအိမ်၌ရှိသောယူဒလူတို့သည်မာရီအလင်တစောထ၍ထွက်သွားသည်ကိုမြင်ကြလျှင်ငိုကြွေးခြင်းကတင်ညာင်းသို့သွားကြပြီဟုဆို၍သူနောက်သို့လိုက်ကြ၏ယင်းနောက်ဘက်ကျမ်းစာကကျွန်တော်တို့မှာဆက်ပြီးတော့ဖွင့်ပြခြင်းလဲဆိုတော့ယေရှုခရစ်တော်ကရောက်လာတဲ့အခါမှာမာသာနဲ့တွေ့ရယ်မာသာနဲ့တွေ့တဲ့အခါမှာကျွန်တော်ပြပချင်တယ်အရောက်ထူချောင်းတယ်ဒီနေရာလေးနှစ်ယောက်တည်းမထွက်သွားဘူးကဲဟိုမာရီယာရောအိမ်မှာမာရီယာရောအိမ်မှာရှိနေတယ်အာမာရီယာငါတို့နှစ်ယောက် surprise လုပ်ကြမယ် surprise လုပ်ကြမယ်ငါတို့နှစ်ယောက်တည်းသွားပြီးတော့ကိုဖွင့်ပြီးတော့အာလာဇရုကိုအာပြန်လဲရှင်ပြန်စေမယ်အာအဆရှိမယ် surprise မျိုးယေရှုခရစ်တော်ကနှစ်ယောက်တည်းမသွားခဲ့ဘူးဒီလိုမျိုး surprise လုပ်မယ်လို့လည်းခရစ်တော်ကသူဂျန်စီနေတာမဟုတ်ဘူးဖြစ်တယ်ဆိုတော့ဒါနဲ့မာသာကိုပြောရဲကဲမာသာရင်ငါရောက်ပြီမာရီကိုတော့ခေါ်ပါအောင်ဒါနဲ့မာသာကနေပြီးတော့တခြားသူတွေအိမ်ထဲမှာရှိရတခြားသောသူတွေအာသူဘခန္ဓာဖြစ်တဲ့အတွက်ကြောင့်မလို့တခြားသောသူတွေမသိစေအောင်အာမာရီကိုအာဟိုဘယ်လိုပြောလဲမသိစေအောင်တွားပြီးတော့ပြောပြတယ်တွားပြီးတော့ပြောပြတဲ့အခါမှာအာမာရီကိုတွားပြောပြတဲ့အခါမှာမာရီကဒီကြောင်တော်ကြီးကြားတဲ့အခါမှာသူအယောင်စိတ်လို့ရှာတော့ဟာခရစ်တော်လာပြီကက်တင်ရှင်လာပြီငါ့ရဲ့မျော်လင့်ခြင်းရောက်လာပြီငါ့ရဲ့ယုံကြည်ခြင်းဆိုရင်ဖခင်ရှင်ရောက်လာပြီဒါနဲ့သူရောက်လာပြီးတော့ဒီအကြောင်းကတော့ဒီအကြောင်းကသူကြားတဲ့အခါမှာသူချက်ချင်းပဲအိမ်ထဲကနေထွက်ပြီးတော့ယေရှုစီကိုသူထပ်ချက်ချင်းပဲသူပြေးပြီးတော့သူသွားတယ်ချက်ချင်းပဲသူပြေးပြီးတော့သူပြေးပြီးတော့သူသွားတယ်ဒါနဲ့အိမ်ထဲမှာရှိတဲ့လူတွေအားလုံးကမာရီကိုဘယ်လိုအားလုံးသုံးသက်ကြလဲဆိုတော့အော်ယေရှုရောက်လာတဲ့အခါမှာအော်ဟုတ်ပြီလေသူတို့သုံးတော့ဆိုတော့အတူတူကသွားပြီးတော့အိမ်သိမ်းချိုင်းအရက်မှာသွားပြီးတော့ဝန်နေဂျာနဲ့ဖြစ်ကြလိမ့်မယ်သွားပြီးတော့ငူကြီးဂျာနဲ့ဖြစ်ကြလိမ့်မယ်အော်ဆိုတော့လူတွေအားလုံးကသုံးသက်တော်ညာလဲယနေ့ကျွန်တော်ပြောပြချင်တယ်ယနေ့နောက်ဘက်တော့ကျွန်တော်တို့ဘာပြောနေလဲဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာဟုတ်လားကျွန်တော်တို့ရဲ့အသက်တာမှာရှိတဲ့ယုံကြည်ခြင်းကိုဖះရှာစောင့်ဆိုင်းနေတာဖြစ်တယ်အဲ့ဒီယုံကြည်ခြင်းအပြင်ဆက်လက်ပြီးတော့နောက်မဆုတ်တဲ့ခြေလမ်းမျောလင့်ခြင်းနောက်မဆုတ်တဲ့ခြေလမ်းအဲ့ဒီခြေလမ်းကိုဖះရှင်ကဆက်လက်ပြီးတော့စောင့်ဆိုင်းနေတာဖြစ်တယ်ဒါနဲ့ယနေ့ကျွန်တော်တို့တွေကဖះရှင်ထံစီကိုတကယ်ကိုယနေ့ယုံကြည်ခြင်းခြေလမ်းနဲ့ဆက်လက်ပြီးတော့ရှေ့ကိုအမြဲတမ်းလမ်းနေရမှာဖြစ်တယ်မျောလင့်ခြင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့တွေကဆက်လက်ပြီးတော့ရှေ့ကိုအမြဲတမ်းလမ်းနေရမှာဖြစ်တယ်မာရီဟာဒီအချိန်မှာဘာကိုပုံဆောင်လဲဆိုတော့ယုံကြည်ခြင်းခြေလမ်းဆိုတဲ့အရာကိုပုံဆောင်တယ်။ဖခင်ရှင်ကဘာကိုစောင့်နေလဲဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာရှိတဲ့ယုံကြည်ခြင်းခြေလမ်းဆိုတဲ့အရာကိုစောင့်တယ်။ဘယ်ချိန်လမ်းလဲ။အော်သူကတော့မျောလင့်ခြင်းမရှိတော့ဘူး။ငါသာဟန်နီချစ်မျောလင့်ခြင်းမရှိတော့ဘူး။အော်သူကလှုပ်ရှားစရာလည်းမရှိတော့ဘူး။သူငါ့ကိုဆက်လက်ပြီးတော့ယုံကြည်ဦးမှာလား။ငါ့ကိုဆက်လက်ပြီးတော့မျောလင့်ဦးမှာလား။ငါ့ကိုဆက်လက်ပြီးတော့ငါ့ကိုဆက်လက်ပြီးတော့မိခိုးဦးမှာလား။ဖះရှင်ကဒီအရာကိုကြည်ညာဖြစ်တယ်။ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့နှုတ်ဘတ်တော်ကကျွန်တော်တို့ဘာဖွင့်ပြလဲဆိုတော့အခြေအနေတွေကဘယ်လိုပဲရှိနေပါစေ။ကျွန်တော်တို့ယုံကြည်ခြင်းမျှော်လင့်ခြင်းအဲ့ဒီအရာကိုဖះရှင်နိုင်ဆက်လက်ပြီးတော့ခြေလန်းလန်းရမယ်ဆိုတဲ့အရာနှုတ်ဘတ်တော်ဆက်လက်ပြီးတော့ပေါ်ပြနေခြင်းဖြစ်တယ်။ဒါနဲ့တင်းကြိုင်းအရက်ကိုညီမနေအောင်နဲ့လူစုတစုလောက်ရောက်သွားအောင်။တင်းကြိုင်းတကားကိုဖွင့်လိုက်လို့ဖွင့်ဖို့ရန်အတွက်ယေရှုခရစ်တော်ကတောင်းဆိုတဲ့အခါမှာမာသာကဘာပြောလဲဆိုတော့ဟာကိုရောကြီး၄ရက်တောင်ရှိပြီ။ကျွန်တော်တို့အခန်းငယ်51တဲ့မှာအထူးသဖြင့်မြင်တွေ့ရတယ်။ဟာ၄ရက်ရှိပါပြီဟုရှောက်လေ။ရှောက်ဤ။ဆိုတော့မာသာကနေပြောဟာကတော့လေးရရှိပြီအခန်းဖွင့်လိုက်ရင်နာမဘောနာမဘောဒါနဲ့ယေရှုကဘာပြန်ပြောလဲဆိုတော့ယေရှုကလည်းတင်းတီးယုံရင်ဖျားသခင်ဤဘုံအာနုဘောတော်ကိုမြင်တွေ့ရလိမ့်မည်ငါပြောပြီးမဟုတ်တော့မိန်တော်မူ၏ဆိုတော့ယေရှုခရစ်တော်ကမာသာကိုဘာဆက်ပြီးတော့ပြောလဲဆိုတော့မာသာမီးယုံလားမီးယုံတဲ့အခါမှာမင်းထူကြတဲ့အရာကိုဆက်လက်ပြီးတော့မြင်တွေ့ရမှာဖြစ်တယ်ဒါနဲ့မာရိကဘေးနားမှာရှိနေတဲ့အခါမှာမာရိကဒီအရာနဲ့ပတ်သက်ပြီးတော့အရင်စိတ်လို့ရှာတယ်ဒီအချိန်နဲ့ပတ်သက်ပြီးတော့စိတ်လို့ရှာဘာကြောင့်မလို့ဆိုတော့ तू မျောလင့်နေတဲ့အရာ तू စောင့်ဆိုင်နေကြတဲ့အရာဖြစ်တယ် तू တကယ့်ကိုသူ့ရဲ့ဝမ်းမြောက်စရာအကြောင်းသူ့ရဲ့ပျော်ရှင်စရာအကြောင်းသူ့ရဲ့စုံလင်စရာအကြောင်းဒီနေ့ပြန်လဲဖြစ်ပေါ်လာမယ့်နေ့ရက်လေးကို तू ကတကယ့်ကိုထူကြသောယုံကြည်ခြင်းနဲ့မျောလင့်ခြင်းနဲ့စောင့်စားနေတော့ तू ဖြစ်တယ်မာသာကဆိုမာရိကနေပြီးတော့စောင့်
ောင်ဆိုင်နေတာဖြစ်တယ်ဒါနဲ့ယေရှုခရစ်တော်ကအခုရမှာရှိနေတဲ့အခါမှာအာသူကဒီဂူရဲ့တကားကြီးကိုပေါ့နော်ဒီကြောက်လို့ယူဟာကဲဖယ်လိုက်ကြဒီယာယီကိုဖယ်လိုက်ကြနှုတ်ခွတ်တော်ကျွန်တော်တို့ကိုဘာပြောနေလဲဆိုတော့လေယေခရစ်တော်ဖယားရှင်ဟာယနေ့ရောက်ရှိလာတဲ့အခါမှာ तू တတ်မှတ်ထားတဲ့အချိန် तू ချိန်ချက်ထားတဲ့အချိန်တိုင်းကိုရောက်ရှိလာတဲ့အခါမှာကျွန်တော်ပြပြန်ချစ်တော်ညီကောင်မှာကျွန်တော်တို့တကယ်ကိုမြုံနှင်းစောင့်ဆိုင်နေရတဲ့အချိန်တိုင်းဟာအသက်ရှင်လာတော့မှာဖြစ်တယ်။ hallelujah amen wow ဒါနဲ့ခရစ်တော်ရောက်လာတဲ့အခါမှာ okay roll back the stone roll back the stone roll back the stone wow လူတွေအားလုံးကစိတ်လုံရှားနေကြပြီပုံဝန်ချင်းမှာရှိနေတဲ့သူတွေအားလုံးစိတ်ကမိမိကိုယ်နိုင်ကွာလဲစိတ်လုံရှားနေဘာကြောင့်မလို့ဆိုဖြစ်ချင်းဆုံးသောအကျန်စီ hallelujah အဲ့ဒီအကျန်စီကအခုချိန်မှာအကောင့်တွေပေါ်မယ်ဟာစိတ်လုံရှားစိတ်လုံရှားဒါနဲ့ခရစ်တော်ဟာအဲ့ဒီညမှာရက်ပြီးခရစ်တော်ကဘာလုပ်လဲဆိုတော့ခရစ်တော်ကအယုံဆုံးဆုတောင်းတယ်ခရစ်တော်ကအထက်သို့မျောကြည့်လျက်တဲ့ဟာအခန်းငယ်47မှာကျွန်တော်တို့အထူးသဖြင့်မြင်တွေ့ရတယ်ခရစ်တော်ကအထက်သို့မျောကြည့်လျက်တဲ့အဘကိုတော်ဒီအကျွန်ုပ်စကားကိုနားထောင်တော်မူသောကျေးဇူးတော်ကြီးလာပါ၏ကိုတော်ဒီအကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူသည်ကိုအကျွန်ုပ်သိပါ၏သို့တော်လည်းကိုတော်ဒီအကျွန်ုပ်ကိုစေလွတ်တော်မူသည်ကိုဝန်းရံရရှိတော်ဤလူအပေါင်းတို့သည်ယုံကြည်စေခြင်းကသူတို့၏အကျိုးကိုထောက်၍ဤသူ sorry ကျိုးကိုထောက်၍ဤသို့အကျွန်ုပ်လျှောက်ပါ၏ဟုမိန့်မို့တော်မူ၏ယေရှုခရစ်တော်ရဲ့အဖခမီးတော်ထံစီမှာဆုတောင်းတဲ့အခါမှာခရစ်တော်ရဲ့ထူးခြားသောအကျွင့်မဲ့ယုံကြည်ခြင်းတကယ်ထူးခြားသော radical faith ကိုကျွန်တော်တို့ထူးထူးမြင်တွေ့ရတာဖြစ်တယ်ဘေးပုံချင်းမှာရှိနေတဲ့သူတွေဟာလည်းအားလုံးကဒစုတူဝီနဲ့အဲဒီတင်ညာအရက်တွေမှာကျွန်တော်မျက်စိတွေမှာပြေးမီအောင်ကြည့်လိုက်မယ်ဆိုရင်ဟာလူစုရောအုတ်အုတ်ကြီးကြီးကိုဖြစ်နေအုတ်ကြီးကိုဖြစ်နေဒါနဲ့ယေရှုခရစ်တော်ဆုတောင်းပြီးတဲ့အခါမှာဘာပြောလဲဆိုတော့လာဇရုထွက်၍လာလော့ဟုကြီးတော်အတန်ဟိခေါ်လိုက်လာဇရုထွက်ခဲ့ပါလာဇရုထွက်ခဲ့အခုနဲ့ပေါ့ထွက်ခဲ့တင်ကြိုင်အဲ့ဒီမြောက်ကျွင်းဂူကြီးအဲ့ဒီဂူကြီးကမှအခိုးဖြစ်ပါတယ် echo in the voice is echoing talk it ကျွန်တော်တို့ရေပေါ်ပါမှာတကယ်ကိုတိတ်ဆိတ်ညီတက်ဆောင်ပြီးစောင့်ဆိုင်နေရတဲ့အချိန်တိုင်းဟာဖယားရှင်ရေတကူတော်ရောက်လာတဲ့အခါမှာတင်းញိုင်းဆိုတော့အရက်ထဲကနေပြီးတော့ကျွန်တော်ပြောပြကျွန်တော်တင်းញိုင်းဆိုတော့အရက်ထဲကနေပြီးတော့ထွက်လာပြီဖြစ်တယ်ဒုဒုဒုလာဇုကတဖြည်းဖြည်းတဖြည်းဖြည်းနဲ့အတွင်းထဲကနေထွက်လာမာသနဲ့မာရီဝေါအဲ့ဒီချိန်ခါတော့လူကိုတင်းကြိုင်းထဲတဲ့အခါမှာလူတကိုယ်လုံးကိုအဝတ်နဲ့ပတ်ထားတာအဝတ်နဲ့ပတ်ပြီးတော့အမွေးစီနဲ့လိန်ထားတာအမွေးပြီးတော့ခါမှာလူကိုထပ်ပြီးတော့ဒီပတ်တီနဲ့ပတ်ထားတာပေါ့နော်ပတ်တီနဲ့ပတ်ထားတာဟာကျွန်တော်စဉ်းစားတလံပြီးတလံပြီးတလံပြီးဒုဒုဒုဘေးနားမှာရှိတဲ့လူစုကလည်းဒီအတောင်တစ်ဖက်ကြားနေရပြီဒီဗီဒီယိုတစ်ခုတွေမှာကြည့်ရတယ်တင်းနိုင်ကအထက်သုံးတန်းရှိတယ်တစ်ထက်နဲ့တစ်ထက်ကဟိုအထက်ကြီးပဲပြီးကြလို့ရှိရင်အထက်ထဲမှာမီးမရှိဘူးဟာဆန်ဆန်ဝါနဲ့တက်လာဒုဒုတစ်ဖက်ကအသံတွေကိုကြားနေရတယ်အသံတွေကိုကြားနေရတယ်ကျွန်တော်ညကမမနှုတ်ကပတော်ဒီနေ့ကျွန်တော်တို့ကိုပြောလဲဆိုတော့ကျွန်တော်တို့ရဲ့ထူကြသောယုံကြည်ခြင်းကျွန်တော်တို့ရဲ့ထူကြသောမျှော်လင့်ခြင်းဒီနေ့ဖယားရှင်ရဲ့တကူတော်ဟာရောက်ရှိလာတဲ့အခါမှာအယံကိုဖြစ်ချင်ပါတယ်ဆိုတဲ့အရာတစ်ခုတောင်းတလွန်ခဲ့တဲ့အရာတစ်ခုစောင့်မျှော်ရတဲ့အရာတစ်ခုယနေ့အဲ့ဒီအရာဟာတကူနဲ့ပြည့်စုံလို့အသက်ပြန်ရှင်လာပြီဖြစ်တယ်ဒီနေ့ကျွန်တော်ပြောပြချင်တဲ့ဖယားသခင်ဟာကျွန်တော်တို့ရှုတောင်းခဲ့တဲ့အရာဖယားရှင်ကကျွန်တော်တို့တောင်းဆိုခဲ့တဲ့အရာကျွန်တော်တို့ဆက်ကအနေနဲ့အရာအဲ့ဒီအရာကိုဘယ်တော့မှလစ်လူမရှုခဲ့ဘူးယနေ့သူ့ရဲ့အကျံစီကယနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလာရောက်ပြီးတော့အလုပ်လုပ်တဲ့အခါမှာယနေ့သူ့ရဲ့တကိုးတော်ဟာယနေ့ကျွန်တော်တို့ရဲ့ဖြစ်ချင်းကျွန်တော်တို့ရဲ့ရှိချင်းကျွန်တော်တို့ရဲ့ရက်တည်တဲ့နေရာမှာစီစဉ်ထွက်လာတဲ့အခါမှာယနေ့ကျွန်တော်ပြောပြချင်တယ်ဖယားရှင်တတ်မှတ်ထားတဲ့အချိန်
နေရလေရောက်လေရောက်ပေါ့ယင်းနေအဲ့ဒီအရာပြန်လဲပြီးတော့အသက်ရှင်လာတယ်ချစ်တော်ညီကောင်တို့မှာယင်းနေကျွန်တော်တို့ညှော်လင့်ခြင်းမရှိတော့ဘူးလို့ဆုံးပေါင်းဝင်ခြင်းကတတ်မှတ်ထားမိကောင်မိကလေးမိလေးမယ်ဘလို့မှဖြစ်လာမှာမဟုတ်ဘူးလို့ကိုယ့်ရဲ့အတူကြီးခေါ်ကလည်းတုံတက်ကောင်တုံတက်မိလေးမယ်အချိန်တွေဘလို့ပဲရှိနေပါစေလာဇရုဟာသေရနေပြီးတော့ပြန်လဲရှင်လာပြီပြန်လဲရှင်လာတဲ့အပြင်အဲ့ဒီတင်ညာအရက်ထဲကနေတဆင်းပြီးတဆင်းပြီးတဆင်းတဆင်းပြီးတဆင်းထွက်လာရမှဆိုတဲ့အရာကိုလူတိုင်းဟာစိတ်လုံးရှားစွာဖြင့်စောင့်ဆိုင်နေကြပြီဒါနဲ့လာဇရုဟာနောက်ဆုံးတင်ညာအရက်ကနေအပြင်ကိုရောက်လာတဲ့ခါမှာအားလုံးက surprise ပဲအားလုံးကအံ့ဩသွားကြတယ်ဟာလုံးဝမဖြစ်နိုင်ဘူးဟာလူတယောက်အစီအရာမှပြန်လဲပြီးတော့ရှင်ပြန်ထမြောက်လာတယ်ဟာလူတွေအားလုံးက surprise ဖြစ်ကြကြတယ်ယနေ့ကျွန်တော်ပြောပြချင်တယ်သင်ရဲ့အသက်တာမှာဖယားရှင်ကိုမျောနေမှာဖယားရှင်ကိုအားကိုးပါဖယားရှင်နဲ့ဆက်လက်ပြီးတော့စောင့်ဆိုင်ပါဖယားရှင်နဲ့ဆက်လက်ပြီးတော့ယုံကြည်ခြင်းကိုအဲ့ဒီဖယားရှင်ထံမှာဆက်လက်ယူအပ်နေတာပါယနေ့အချိန်ကြာရောက်လာတဲ့အခါဖယားရှင်ပြင်ဆင်သောအချိန်တိုင်းရောက်ရှိလာတဲ့အခါမှာယနေ့အဲ့ဒီအချိန်တိုင်းရောက်ရှိလာတဲ့အခါမှာယနေ့ကျွန်တော်တို့တကယ့်ကို dream လုပ်ထားတဲ့အရာကုကျွန်တော်တို့တကယ့်ကိုစောင့်ဆိုင်နေရတဲ့အရာကုကျွန်တော်တို့တကယ့်ကိုမျောနေနေတဲ့အရာတစ်ခုကအသက်ပြန်ရှင်လာတယ်ဆိုတဲ့အရာကိုအာကျွန်တော်အထူးသဖြင့်နှုတ်ဘတ်တော်ကကျွန်တော်တို့စကားပြောနေတာဖြစ်တယ်။နမိတ်လက္ခဏာဆိုတဲ့အရာကိုလူရောက်ချင်းစီကမြင်တွေ့ကြတာဖြစ်တယ်။ယနေ့ဟာသူတို့တွေတတ်မှတ်ထားရဲဆိုတဲ့ကန့်သက်ပေါင်တဲ့ကနေကြော်လွန်ပြီးတော့ဖယားရှင်ရဲ့နမိတ်လက္ခဏာကအလုံးလုံးပါဖြစ်တယ်။မဖြစ်နိုင်တဲ့အခြေအနေကနေပြီးတော့ဖြစ်နိုင်သောအခြေအနေကိုဖယားရှင်ကဆက်လက်ပြီးတော့ယူဆောင်လာပြီးတော့အရှင်သခင်ဖြစ်တယ်။ချစ်တော်ညီကိုမော်ရာဒါကြောင့်မလို့ကျွန်တော်တို့စီမှာ everybody have a dream you have a dream I have a dream so everybody have a dream so every dreams in ပတ်သက်ပြီးတော့ဘယ်တော့မှလမ်းမလျှော့လိုက်ပါနဲ့ဘယ်တော့မှဒီအရာနဲ့ပတ်သက်ပြီးတော့ဟာငါ့ရဲ့ဘဝပြီးအခြေအနေကြောင့်ငါဖြစ်မှဖြစ်နိုင်ပါမလားငါလူတွေငါစကားပြောငါမကြွန့်ကျင်ဘူးငါဖြစ်မှဖြစ်နိုင်ပါမလားယနေ့ဖယားရှင်ထံမှာယုံကြည်၍မျှော်လင့်ပါဖယားရှင်ထံမှာဆုတောင်းပါယနေ့ဖယားရှင်ကအချိန်တစ်ခုကိုပြင်ဆင်ပြီးတော့ယနေ့အဲ့ဒီအချိန်တစ်ခုကိုရောက်ရှိလာတဲ့အခါမှာယနေ့ကျွန်တော်ရဲ့ထူကြသောလပသောအိမ်မက်ဟာအကောင့်ထဲပေါ်လာတဲ့ဆိုတဲ့အရာကိုကျွန်တော်ဆက်လက်ပြီးတော့မြင်တွေ့ရမှာဖြစ်တယ်ပတ်ဝန်းကျင်ရဲ့အနေပြီးတော့ရောက်ရှိလာတဲ့အမျိုးမျိုးသောစကားသံတွေအမျိုးမျိုးသော theory တွေအမျိုးမျိုးသောတွက်ချက်မှုတွေအမျိုးမျိုးသောအခြေအနေကကျွန်တော်တို့ရဲ့ပုံကျွန်တော်တို့ရဲ့ဘဝအတက်အကျအနှိမ့်အညစ်အလုံးကိုပိုင်ဖြတ်သွားတာမဟုတ်ဘူးဖြစ်တယ်။ယနေ့ဖယားရှင်နဲ့မျော်လင့်တော်သူဖယားရှင်နဲ့ယုံကြည်တော်သူဟာယနေ့ဖယားရှင်ရဲ့ထူးခြားသောလက်တော်ကိုမြင်တွေ့ရပြီးတော့ယနေ့အဲ့ဒီမိမိယုံကြည်သည့်အတိုင်းမိမိမျော်လင့်သည့်အတိုင်းတားရီကောင်းမြတ်သောတားရီတာလွန်သောအရာကိုမိမိရဲ့အသက်တာမှာဆက်လက်ပြီးတော့မြင်တွေ့ရတာဖြစ်တယ်။ဟာလေလုယာဟာလေလုယာဒါကြောင့်မို့လူငယ်တွေကျွန်တော်ပြောပြချင်တယ်ယနေ့ကိုယ့်ရဲ့အသက်တာမှာဟာလားကိုယ့်ရဲ့အသက်တာမှာrelationship broke up ဖြစ်သွားတယ်ဟာ relationship ကကွက်ပြတ်သွားတာဟာဒီရောင်နဲ့ပတ်သက်ပြီးတော့ဟိုလူကိုချီနှောင်မိရဒီလူကိုချီနှောင်မိရဟိုလူကိုမကောင်းကြောင်းပြောမိရဟာငါရည်စားမရတာသူ့ကြောင့်ဟာငါဒီအခြေအနေကိုငါပြင်ဆင်တာငါပြင်ဆင်တာမှာပါဟာငါအခြေအနေကတမင်မွေးလိုက်ကြားဆွဲလိုက်တမင်မွေးလိုက်ကြားဆွဲလိုက်ပဲဖြစ်နေဟာအဲ့ဒါမင်းကြောင့်အဲ့ဒါတင်းကြောင့်အဲ့ဒါဒီကြားကြောင့်အဲ့ဒါဟိုကြားကြောင့်လို့ဘယ်တော့မှအပြစ်မတင်လိုက်ပါနဲ့လူတွေကိုဘယ်တော့မှအပြစ်မတင်ပါနဲ့လူတွေကိုလည်းဘယ်တော့မှအနှုတ်လက္ခဏာဆောင်သောပုံစံမျိုးနဲ့ဘယ်တော့မှမတုတ်ပြန်နိုင်မှာကျွန်တော်ပြောပြချင်တယ်ဒီနေ့ကျွန်တော်တို့ရဲ့မျော်လင့်ရတဲ့ကျွန်တော်တို့ရဲ့ယုံကြည်ရာဟာဖះရှင်ဖြစ်တယ်ဖះရှင်နဲ့ယုံကြည်ပါဖះရှင်ကအချိန်အတိုင်းတာတစ်ခုနဲ့ကျွန်တော်တို့ရဲ့အသက်တာမှာရင့်ကျက်လျက်ကြီးထွားစေတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းမျော်လင့်ခြင်းတွေကိုနောက်ထပ်အဆင့်တစ်ခုဖះရှင်ကဆွဲတင်လိုက်တဲ့အခါမှာနောက်ထပ်အဆင့်တစ်ခုရောက်သွားတဲ့အခါမှာကျွန်တော်တို့အားလုံးဟာလေဒီနေ့ဖះရှင်ပြင်ဆင်တဲ့အရာကိုရရှိမှာဖြစ်တယ်လူငယ်တွေအာမင်ဒီနေ့ကျွန်တော်ပြောပြခြင်းနဲ့အလုံးမရှိသေးတဲ့သူတွေအလုံးအခုအချိန်မှာနားထားရတဲ့သူတွေအချိန်နေနဲ့ကာလတဘာဝဘေးအန္တရာယ်ကြောင့်ဒီနေ့ကျွန်တော်တို့အားလုံးအထူးကဖျက်ကျော်တဲ့အခါမှာအလုံးမရှိတော့တဲ့အချိန်နေတစ်ခုကိုကျွန်တော်တို့ရင်ဆိုင်နေရတော့လေဖះရှင်ထံမှာဆက်လက်ပြီးတော့မျောနေမှာဖះရှင်ထံမှာဆက်လက်ပြီးတော့စောင့်ဆိုင်မှာဖះရှင်ကိုအားကိုးပါဒီနေ့ကျွန်တော်တို့အားလုံးက depend person တွေဖြစ်ဒီ depend person တွေဖြစ်ကြတယ်ဖះရှင်ကိုမျော်လင့်သောသူတွေဖြစ်ကြတယ်ဖះရှင်ကိုစောင့်ဆိုင်သောသူဖြစ်ကြတယ်ဒီနေ့ကာလ season တစ်ခုကိုကျွန်တော်တို့ဖျက်ကျော်ပြီးတဲ့အခါမှာအဲ့ဒီ season အတွင်းမှာရှိနေတဲ့ယုံကြည်ခြင်းမျော်လင့်ခြင်းကိုဖះရှင်ကစောင့်ဆိုင်နေတကယ်တော့ notebook တော်တွေမှာခုနကကျွန်တော်တို့ notebook တော်ကျွန်တော်တို့ဖော်ပြသွားသလိုမျိုးဟာလားဖះရှင်ကမာရီပြေးထွက်လာတယ်ဆိုတဲ့အရာကိုမာရီရောက်လာမယ်ဆိုတဲ့အရာကိုဖះရှင်ကစောင့်ဆိုင်နေတယ်ဒီနေ့အဖြစ်ပြောမှဆိုကျွန်တော်တို့ရဲ့ယုံကြည်ခြင်းခြေလှမ်းဖြစ်တယ်ကျွန်တော်တို့ရဲ့မျော်လင့်ခြင်းခြေလှမ်းဖြစ်တယ်ယနေ့အဲ့ဒီအရာကိုဖះရှင်ကစောင့်ဆိုင်နေတာဖြစ်တယ် whatever it was season နေနဲ့အခြေအနေကဘယ်လိုပဲဖြစ်နေပါစေယနေ့ဖះရှင် night ဆက်လက်ပြီးတော့ယုံကြည်ပါမျော်လင့်ပါ hallelujah ဖះရှင်ကကျွန်တော်တို့ရဲ့အသက်တော်မှာရှိရယုံကြည်ခြင်းမျော်လင့်ခြင်းချစ်ခြင်းမေတ္တာယုံကြည်ခြင်းနဲ့မျော်လင့်ခြင်းဒီနေ့အထူးသဖြင့်ကျွန်တော် highlight လုပ်ချင်တယ်ဒီနေ့အဲ့ဒီအရာကိုထူးခြားသောအသွင်သဏ္ဍာန်အားဖြင့်ကျွန်တော်တို့
ကိုပြုစုပေးလျက်ရှိတယ်။ជីထွားပို့ရတော့ဖះရှင်ပြုစုပေးလျက်ရှိတယ်။ဒီလိုမျိုးပြုစုပေးနေတဲ့အခါမှာယနေ့ကျွန်တော်တို့ជីထွားပေးအောင်ဖះရှင်လှုပ်ဆောင်ရတဲ့အခါမှာဖះရှင်အကြံစီကအရင်ကောင်းမြတ်လို့နေ။ယနေ့အဲ့ဒီအကြံစီရဲ့မှာရှိနေတဲ့ကျွန်တော်တို့တွေဟာကျွန်တော်ပြောပြချင်တယ်ကိုယ့်ရဲ့အိမ်မက်ကိုယ့်ရဲ့ dreams ကိုယ့်ရဲ့အခြေအနေတွေကိုယ့်ရဲ့စီစဉ်ထားတဲ့အရာမဖြစ်လာတဲ့အခါမှာဘယ်တော့မှဘုံဝင်ခြင်းကိုနက်ဂတစ်နဲ့မတုတ်ပြန်သလိုမိမိကိုယ်ကိုမိမိနဲ့ဘယ်တော့မှမထိုးနှက်လိုက်ပါနဲ့။ဟာဖះရှင်ကိုလည်းဘယ်တော့မှဘုံကမှုတွေမလုပ်လိုက်ပါနဲ့။ဖះရှင်ကိုလည်းဇောရကတက်ပြီးတော့ဆင်ခြင်တုံတောင်းတရားတွေအုံမြောက်များစွာမပေးလိုက်ပါနဲ့။ယင်းဒီနှုတ်ကပတ်တော်ဟာကျွန်တော်ရဲ့အသက်တာမှ
lampia po sound together, two ye agency, ye malay tailor up today. In a dilo way, in a two ye agency, go let general rua thai, nale the bobablo, in a agency guard, they go two jars of me, come ya lune, in a two agency go general, won't come your lack and juzu w and the payashinga, general will say she's on pin, in a payashinga generally at that gongji bailia, puzuni up today. In a two team general, no good dog, dini dinner, come up, no good or generally at that dog. In a digger, lala papa generally at that dog, tea so.In the Payashi, the Gurone, Payashi, and Pyongyang, so Namilakanaha, in a Tadmiri, a chess in a Tadmiri, dreams, Yalla, a Kaja, Kamale, Miao Miazo, the Duriha, in a Gongji Minglago, Mindia, in a dreams, a Pianabu, a Tapianation, a Pianabu, a Tashin, a Mapide, in a Dia, the Jizro, Chimone, in a Nogbadogo, in a Grosian Pinsina, Winino Piashi, and two Jado, Puya Jimago, Puya, the Jesuitine, in a Tadmiri, a Tadama Grosian, Yongji Mjolin, Chichimidal Grosian, Celebrio, Celebrio, Tisauba, in a Lono Grosian, that of the second and a Gro.Jesus to ne, in a Grosian comet or shinikin pide, in a tadmiri at the opinion, second and eh, in a tadmiri of petro ni other seasons ne, but the bill of holy season ma, two jado, a lather than a Grosian, puzuni, a Grosian pinsine, yago, thy teacher and le, mean duilia, at that daddy, thy chitwa yinja ba mi jao, mimire at that machine, yonji nimuli, chichimidadi, thy chitwa ba mi jao, Grosian celebrant, puzu be long ba.When you know Piaget Grosian, Quimpy, Nielsen, Nielsen, Zagapio, you didn't look at all up in it, you need Nielsen and Nielsen, Petore, come up, Piane, Almil, Piane, the Dia, Payashia, Genodu, Mioni, Apide, Genodu, Yongji, Apide, Genodu, Aku, Apide, Genodu, Chichin, Apide, and Dia, when you Piaget, Dotil, Zagapio, Rumba, a long Grosian letter to second and eh, Dinito Jesuit, eh, that will young Chins, I thought I'm Yahoo, did my piano pins in second and eh, suit down the Murray, come up.The Bible of the King Sugar of Mieto Namara in second, eh? Sudong Jabai. Amen. Yao Chen Zirango Piachin Kongji Biwazi, Jonah, Nau Jama, Piane, Sundu Jamai.